မင်္ဂလာပါရှင်ကျမရဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးမှာပါကချင်ပြည်နယ်ကမြို့ကြီးတွေအပါအဝင်ပြည်နယ်တစ်ခုလုံးအတိုင်းတာနေနဲ့ဇူလိုင်လ19ရက်နေ့ကနေစတင်ပြီးဖုန်းလိုင်းတွေပြတ်တောက်နေတယ်လို့ဗမော်မြို့ခံတွေကပြောပါတယ်ကချင်ပြည်နယ်ကမြို့ကြီးတွေဖြစ်တဲ့ဗမော်မြကြီးနားအပါအဝင်မြို့တော်တော်များများမှာဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေတာ၄ရက်ရှိပြီလို့ဗမော်မြို့ခံတို့ကပြောပါတယ်ဗမော်မြို့ပတ်ဝန်းကျင်မှာတော့မုံမောက်မြို့သိန်းတိုက်ပွဲစတင်ဖြစ်ပွားတဲ့မေလကနေစတင်ပြီးအတမ်လိုင်းတွေဖြတ်တောက်ထားတယ်လို့သိရပါဗျ။မြကြီးနားမှာရှိတဲ့အိမ်ကိုဖုံးခေါ်လို့မရလို့စုံစမ်းကြည့်တော့မြန်မာဖုံးလိုင်းတွေအကုန်ပြတ်တောက်နေတယ်လို့တရုတ်နိုင်ငံမှာတွားရောက်အလုပ်လုပ်ကင်နေတဲ့လူငယ်တူကပြောပါဗျ။အဓိကအသုံးများတဲ့ဖုံး operator 4ခုလုံးပြတ်တောက်နေတာပါ။ဒါပေမဲ့စစ်ကောင်စီ viewer test scan နေနဲ့နေတဲ့ပတ်ဝန်းကျင်မှာတော့ MEC ဖုံးလိုင်းတွေအသုံးပြုလို့ရတယ်လို့သိရပါဗျ။စစ်ကောင်စီဘက်ကတော့စည်ရေးနဲ့နိုင်ငံရေးမတိမငိမ်ဖြစ်နေတဲ့အခြေအနေတွေမှာဖုန်းလိုင်းအင်တာနက်လိုင်းတွေကိုဖြတ်တောက်လေးရှိသလိုဖားကန့်မြို့နယ်ကိုလည်း2022ခုနှစ်ကနေ2023ခုနှစ်အထိတနစ်ကျော်အင်တာနက်လိုင်းဖြတ်တောက်မှုတွေပြုလုပ်ခဲ့ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့တွေကလာရှိုးကြီးမှာဇူလိုင်လ23ရက်နေ့ညနေပိုင်းအထိတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။အိမ်နားမှာတိုက်ပွဲပြင်းထန်နေလို့ပုံနေရပြီးလာရှိုးလေရင်ခွင်မီးပွားရဲ့လာရှိုးကြီးစီလာရှိုးထောင်နာကကောင်းခါရက်ွက်ထဲနဲ့နမတူလန်းဆောင်အပါအဝင်ဘူဒါကြားပါရမီဘတ်တွေမှာတိုက်ပွဲပြင်းထန်နေရလို့လာရှိုးလေရင်ခွင်နာကဒေသခံတူကဇူလိုင်လ23ရက်နေ့ညနေပိုင်းကပြောပါရယ်ညနေပိုင်းမှာစစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲတံတွေကြားနေရပေမဲ့ဘယ်နေရာလဲဆိုတာကိုတော့အတိအကျမသိရသလိုလက်နက်ကြီးတွေကလည်းနမတူလမ်းဘက်ကိုပစ်ခတ်နေရလို့ဆိုပါရယ်လာရှိုးကနေနမတူဘက်အထွက်လမ်းပေါ်ကနောင်လိုင်းရွာမှာတော့ဇူလိုင်လ23ရက်နေ့မနက်အစောပိုင်းတနားရီဝင်းကျင်ကလာရှိုးစင်တောင်ရှိစစ်ကောင်စီတပ်ဖက်ကပစ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်လို့အိမ်ဆောင်ကျန်ခဲ့တဲ့မြစ်တာဖောင်ဒေးရှင်းကရင်မောင်းတဦးအပါအဝင်ဒေသခံအမျိုးသား3ဦးထိမှန်သေဆုံးသွားတယ်လို့နောင်လိုင်းဒေသခံတူကပြောပါရယ်လက်ရှိမှာတော့ MNDA နဲ့ပူးပေါင်းတပ်ဖွဲ့တွေကမြို့စီယိုတဲ့ကိုနင်းနိုင်ပြီဖြစ်ပြီးမြို့ပပတ်လေကိုသိမ်းပြီးရင်တော့မြို့တွေတပြိုင်တည်းဝင်မဲ့အခြေအနေရှိရလို့ဆိုပါရယ်လက်ရှိမှာတော့တိုက်ပွဲကပြင်းထန်နေပြီးလာရှိုးမြို့ကိုစစ်ကောင်စီဘက်ကလက်လွတ်ဆုံးရှုံးခဲ့ရင်မြို့နေရာအနှံ့ကိုလေရင်နဲ့ဘုံကျဲဖြတ်စီမှာကိုဒေသခံတွေကစိုးရိမ်နေတယ်လို့သိရပါတယ်ရှင်။ကိုချင်းမီကိုဖြိုးစရာတို့အပါအဝင်၄ဦးကိုကိုပြည့်ခင်ပုံ2နှစ်ပြည့်မှာဆက်အနာရှင်တွေရဲ့ဥပဒေမဲ့တပ်ဖြတ်မှုတွေအပေါ်ပြည်သူတွေကစန့်ကျင်ကြဖို့ရွေးဦးတော်လှန်ရေးလှုပ်ရှားသူတွေကတိုက်တွန်းခဲ့ကြပါတယ်။မောင်တူးသတင်းပေးပို့ထားတာပါရှင်။နိုင်တဲ့လူတရားကျေးဆိုပြီးတော့ကြီးစံတဲ့သမိုင်းရဲကျင်ကြသလားဟောဒီចောင်းသားမျိုးဆက်ကုံမအဲ့ဒီတရားကိုဟုတ်ကဲ့ပါ88ចောင်းသားခေါင်းဆောင်ကိုချင်းမီ NLD လွတ်တော်ကိုယ်စားလှယ်ကိုဇေယတော်ဆရာနာသိမ့်မှုကိုလက်မခံကြသူတွေဖြစ်တဲ့ကိုလှမျိုးအောင်နဲ့ကိုအောင်သူရဇော်တို့ကိုအာနာသိမ့်စစ်ကောင်စီကကျိုးပေးကွက်မြက်ခဲ့တာဒီနေ့ဆိုရင်နှစ်နှစ်ပြည့်ခဲ့ပါပြီကိုချင်းမီတို့ကိုစီရတော်တို့အပေါင်းပေါ့ရဲဘော်လေးဦးကိုဒီဟိုကျိုးပေးပြီးတော့ကွက်မြင်လိုက်တဲ့နှစ်နှစ်ပြည့်ဒီအာဇာနည်လေးဦးကိုပေါ့ကျွန်တော်တို့ဒီဆိုတော့ဒီအဖြစ်ပြက်ကဒါမေးလို့မရဘူးဆိုတော့ဒါတရားမှုရင်ပေါ့နော်ဒါမတရားတစ်ဖြစ်ဒါစီရင်လိုက်တာဖြစ်တယ်ဆိုတော့အဲ့အတွက်အဲ့လိုမျိုးဟိုတောက်လျှောက်ဟိုစီရင်တာကိုကျွန်တော်တို့ကဟိုငုံခံနေမှာဆိုလို့ရှိရင်ဒီတိုင်းမဲ့ဟိုလူတက်တဲ့ဒီစစ်အုပ်စုကဆက်ပြီးတော့လူတွေအများကြီးဆက်ကတ်နေရောမှာပဲအဲ့တော့ဒီမတရားတဲ့ကိစ္စကိုကျွန်တော်တို့ကအားလုံးကဝိုင်းပြီးတော့ဆန့်ကျင်ဖို့လိုအပ်တယ်။ကိုချင်းမီကိုဇေယတော်တို့၄ဦးကို2022ခုနှစ်ဇူလိုင်လ23ရက်ကလက်နက်မှုအကြမ်းဖက်မှုပုံမှန်တွေနဲ့မတရားကြိုးပီးတပ်ဖြတ်ခဲ့တာပါ။ဒါပေမဲ့ဥပဒေအရလွတ်လပ်စွာခုခံခြေပခွင့်တွေတော့မရရှိခဲ့ကြပါဘူး။ကိုချင်းမီပေါ့ကိုဇေယတော်နဲ့ဒီအချမ်းနဲ့ရောက်ပေါ့နော်အဲ့ဒါဘောင်းလေးယောက်စုစုဘောင်းလေးယောက်ကမတရားတပ်ဖြတ်ခြင်းကိုကြိုးမေးပေးခြင်းခံခဲ့ရတယ်ပေါ့ဥပမာကြိုးမေးပေးခြင်းခံရတဲ့ပုံမှာတော့ကျွန်တော်တို့လုံးဝစိတ်ထဲမှာတော့စိတ်မကောင်းဖြစ်ရတယ်နောက်ပြီးတော့သူတို့အပါဝင်တနိုင်ငံလုံးမှာရှိတဲ့တရားဥပဒေစနစ်ရန်ရာကလည်းပြည့်ယွင်းနေပြီပေါ့နော်အကျဉ်းသားတယောက်အနေနဲ့ပြန်လည်ခုခခြေပပိုင်ခွင့်ပေါ့နော်မရှိဘူးအကျဉ်းတကယ်ဆိုတော့ဥပဒေအကြောင်းအရဆိုရင်ကိုမတရားအမှုတစ်ခုဆွဲပြစ်တင်ဆွဲပြစ်တင်လို့ဆိုရင်တရားမျှတစွာပြန်လဲခြေပဖို့အကျဉ်းသားတယောက်မှလည်းခြေပပိုင်ခွင့်အခွင့်အရေးကိုနိုင်ငံတကာမှာတော့ပေးထည့်ပေါ့နော်အရင်ကဆိုရင်လည်းဒီ NLD ဆိုရလက်ထက်မှာဆိုရင်လည်းအဲ့လိုမျိုးပြန်လဲခြေပပိုင်ခွင့်ကိုအဲ
Saya berada ni ada. Kalau dah, nenek su, nenek piaya wabi pun, no dah. Cuma tu dua di luar ni mula, terkeu semakau ziarah di piang mio, piang pola le cemo, no. Di jauh kan ada, kujemi ni apa lewo, ada dolar ini macam semua ada lebih alu, kau tu kau jauh tu cuma le, cuma ni le, cuma tu le ada lesi. Pono di sini je, pono dia luar dia le, anak si belajar buat aku cuma tu alam, tapi ni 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 tu aja bahaya lo. Aku lo kujemi kuziat atau kulam itu awal ni, ku awal tu ya zoro ku, cobi kau mikir, ni ni mian di ni ti, jangan sesuatu yang lecet ni, nuri dalam ini tu macam sungai tu, marang dia sekuu si tua ke babi kena, ceno mau coba. อาจารย์น้องอะไรลมยาวไปเรียนเอาเปลี่ยนแผนสีเทิงเทิงแข็งอะไรก็เช่นเช่นครีมอพยจบเคบีซีอุกตาฮองเตคารอยาซีอารอดาวดาคลัมเซนส์เปลี่ยนเลยลมยาวลาบิลุมีดาวซุนเนนิสัตุริสกันในที่อาบาร์เอมีดาวซุนเนนิสัตุตูกาอุปาร์เอซีอาจีเอ็มอาเปียยาวเนวาบิจุลัยลานนัสเซนเนียนิมามันเนสต์ตันนายกมาเปลี่ยนลุลลาราบาลุอาจารย์เป็นเนี่ยเปลี่ยนลุลลาราบาลุเปียวจาวาร์เอ ในข่าวรายสิ่งเราดาวดาคลัมสันส่งกู้สกังสิกาปีเกเรนนัทเอาหน้าสันนักคนที่จะมาละเลียนิกามันเลยลีซิกาในแผนสีข้อสังเบียนออกมามาเดียอัตเตนสตัมบูปมาสักคนเดียดในงานอจิโนพิเศษบุยาจิปมางายงากาจิอาจารย์พันบูได้พยายามอุบลีปมางานสันเนกาจิสาเรปมาตงคนเดียสวยสุกานัทเอาหน้าสันตงคนที่เอเบรลาคนเดียนิมาทองเดนช่างเนชามาเขียบเปียบาร์เอ ดาวดาคลันสันสวามีจีน่าอาจารย์นำมาตั้งแต่จอจ้าทองจ้าเขียนปีเรียนเอาอคุณเนี่ยเอเบรลาสักคนเดียดมาลงยิ่งชนะกว่าเนี่ยอาจารย์นำงานนี้เป็นลูกหลานเก็บไว้แต่เมื่อตู้เนี่ยเอามาเปลี่ยนเอาได้เช่นสกังสิกาเนี่ยจะยิ่งสุนิบุลุสบีลายเอาแผ่นสีข้อสังตระพิบิโรมีจีน่าอาจารย์นำเด็กก็เอเยตามาต้องลาจอจ้าเทิงเทิงทายากันนี่อคุณเปลี่ยนเลยลมยาวลาลับเก็บไว้เช่น TVB 有没得加入？那我们是台的，你可以点击下边的那个电视屏幕，然后阿龙就是这么一些，这么个让我们的吧。